အားလုံးပဲမင်္ဂလာပါ Everyday English with Coach Channel နဲ့ပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုလေးမှာတော့ဒုတိယမြောက်သင်ခန်းစာအဖြစ် articles a and the အကြောင်းကိုဆွေးနွေးမှာလည်းဖြစ်ပါတယ်အဲ့တော့တို့တွေကိုဝတ်ကြရမှာဘယ်လိုသုံးတာလဲဆိုတာကိုပထမဆုံးဥပမာစာကြောင်းလေးတွေကိုကြည့်ကြအောင်ပါ She's a doctor သူမကဆရာဝန်တစ်ယောက်ဖြစ်တယ်အဲ့ဒီဝတ်ကြမှာတော့ article a ကိုတွေ့ရမှာပါဒုတိယစာကြောင်းမှာတော့ I need an umbrella ကျွန်တော်ထီတစ်ချောင်းလိုတယ် article and ကိုသုံးတာပါတယ် Have you heard the news အဲ့မိကုန်းလေးမှာတော့ဒါ article တွေကိုသုံးထားပါတယ်တတိယမြောက်စာကြောင်းမှာတော့ စတုတ္ထမြောက်စာကြောင်းမှာတော့ I don't like spiders ကျွန်တော် spiders တွေကိုမကြိုက်ဘူးနော်ပင်ကိုတွေကိုမကြိုက်ဘူးအဲ့ဝက်ကြမှာတော့ article ကိုလုံးဝမတွေ့ရမှာလည်းဖြစ်ပါတယ်ဒါဆိုတို့ရဲ့အသုံးလုံးကဘာတွေများကွာခြားနေရလဲ grammar explanation ကိုကြည့်ကြအောင်ပါပထမဆုံးအနေနဲ့ကျွန်တော် jobs အလုပ်ကိုင်တွေကိုပြောတဲ့အခါမှာ when we say what people's jobs are we usually use a or in ကိုယ့်ရဲ့အလုပ်ကိုင်တွေကဘာဖြစ်ပါတယ်ညာဖြစ်ပါတယ်စသဖြင့်အလုပ်အကြောင်းတွေကိုပြောတဲ့အခါမှာ article a သို့မဟုတ် and ကိုအသုံးပြုရပါတယ်ဥပမာအနေနဲ့ he's an architect သူကဗိသုကာပညာရှင်တစ်ယောက်ဖြစ်တယ် article and သုံးထားပါတယ် she's a scientist သူမကသိပ္ပံပညာရှင်တစ်ယောက်ဖြစ်တယ် article a တွေ့ရမှာပါ my grandmother was a teacher ကျမရဲ့အဖွားကဆရာမတစ်ယောက်ဖြစ်တယ် article a ကိုတွေ့ရမှာပါအဲ့တော့အလုပ်ကိုင်တွေကိုပြောတဲ့အခါမှာ article ကျွန်တော် a သုံးဖို့ and ကိုသုံးရမှာဖြစ်ပါတယ်အဲ့တော့ဒီမှာဆက်ပြီးတော့လေ့လာမှာက singular nouns အနေကိန်းတွေဖြစ်ပါတယ် noun တွေကိုလေ့လာတဲ့အခါမှာ singular nouns လို့ခေါ်တဲ့အနေကိန်းတွေရှိတယ် plural nouns လို့ခေါ်တဲ့အများကိန်းတွေရှိတယ်ဥပမာအဖြစ် singular nouns ဆိုတာက car ကားတစ်စီးလေးဖြစ်ပါတယ်အဲ့ car မှာ s ထည့်လိုက်လို့ရှိရင်တော့နှစ်စီးလည်းဖြစ်နိုင်တယ်သုံးစီးလည်းဖြစ်နိုင်တယ်သူရဲ့ရှေ့မှာ number ပါလာရင်တော့ two cars three cars စသဖြင့်ဒါဆိုလို့ရှိရင် plural nouns ဖြစ်သွားပါပြီအဲ့တော့ကျွန်တော်က article a တို့ and ကိုသုံးတဲ့အခါမှာကျွန်တော် singular noun နဲ့အနေကိန်းနဲ့သုံးမှာဖြစ်ပါတယ်။မှာကားတစ်စီးဆိုလို့ရှိရင်ဒါဒီအနေကိန်းပေါ့နော်။ပြီးတော့ဒီဆိုလို့ရှိရင်မစာအုပ်တအုပ်ဒါဆိုလဲအနေကိန်းပဲ။အဲ့လိုအနေကိန်းနေနဲ့ article a တို့ and တို့ကိုတွဲသုံးရတာလည်းဖြစ်ပါတယ်။တချို့ခြေနေမှာတော့ article a တို့ and တို့သုံးတာမဟုတ်ဘဲနဲ့ determinant လို့ခေါ်တဲ့ my တို့ your တို့ this that စလေးနဲ့တွဲသုံးတာကိုလည်းမြင်မှာဖြစ်ပါတယ်။ဆိုကြပါစို့ this is my book အဝကြမှာဆို article မတွေ့ရပါဘူး။ဘာလို့လဲဆိုတော့ determinant my ကိုသုံးတာလို့ဖြစ်ပါတယ်။ဟုတ်ပြီနော်။အဲ့တော့ကျွန်တော်က article a တို့ and တို့ကိုအမျိုးအစားခွဲလိုက်တဲ့အခါမှာ indefinite article မတိကျတဲ့ article လို့ခေါ်ပါတယ်။ဘာလို့လဲဆိုတော့ when we talk about something for the first time ကျွန်တော်ကအကြောင်းတစ်ခုကိုပထမဆုံးဖော်ပြတဲ့အခါမှာနားထောင်တဲ့သူကကိုဘာအကြောင်းပြောနေဆိုတာကိုသူ့အနေနဲ့မသိသေးဘူး။ဒါကြောင့်မို့လို့ကျွန်တော်ကမရေရတဲ့အနေအထားဖြစ်နေသေးတဲ့အတွက် indefinite article ကိုသုံးရတာဖြစ်ပါတယ်။ or သို့မဟုတ် something that's part of a group or type ကိုပြောနေတဲ့အကြောင်းအရာကအမျိုးအစားတစ်ခုရဲ့အပိုင်းတစ်ခုအနေနဲ့ရှိနေတာမျိုးလားသို့မဟုတ် group တစ်ခုရဲ့အပိုင်းတစ်ခုအနေနဲ့ရှိနေတာကိုဆိုလိုတာလားအဲ့လိုအနေထားမျိုးမှာလဲ article a သို့မဟုတ် and ကိုသုံးရတာဖြစ်ပါတယ်ဥပမာအနေနဲ့ I saw a good film yesterday မနေ့ကရုပ်ရှင်ကောင်းတစ်ကောင်ကိုကြည့်ခဲ့တယ်အဲ့ဒီရုပ်ရှင်ကြောင်ပြောနေတဲ့အခါမှာတစ်ဖက်ကနားထောင်သူအနေနဲ့ဘယ်ရုပ်ရှင်ဆိုတာကိုသူ့အနေနဲ့မသိဘူးဒါကြောင့်မို့လို့ indefinite article ဖြစ်တဲ့ a ကိုသုံးထားတာဖြစ်ပါတယ် Do you want a drink တောက်စရာတစ်ခုခုယူမလားဆိုင်အောင်သွားတဲ့အခါမှာဆိုင်မှာကဒါအေးမျိုးစုံလည်းရှိပြီးတော့မှတောက်စရာတခြားရမကာကြီးလည်းရှိနေတဲ့အတွက်ကြောင့်မို့အဲ့ဒီအများကြီးတွေကမှတောက်စရာတစ်ခုခုကိုယူမလားဆိုတဲ့အနေထားနဲ့မေးချင်တာဖြစ်တဲ့အတွက် article a ကိုသုံးတာဖြစ်ပါတယ်အဲ့ဒီ article နဲ့တွဲထားတဲ့ noun တွေကြည့်မယ်ဆိုလို့ရှင် film ဒါ singular noun အနေနဲ့ဖြစ်ပါတယ် drink ဒီမှာလည်း singular noun အနေနဲ့သုံးတာဖြစ်ပါတယ်အဲ့တော့ဒါလေးကို keep ဖို့လိုတာဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင် singular noun နဲ့တွဲတဲ့ indefinite article တွေက a နဲ့ and နှစ်မျိုးရှိတယ်ဒါဆိုလို့ရှိရင် article a ကဘယ်နေရာမှာအတိအကျသုံးတာလဲ We use a when the word that follows it begins with a consonant sound အဲ့ဒီ article a ကိုသုံးရမယ်ဆိုလို့ရှိရင်သူ့ရဲ့အနောက်မှာလိုက်လာတဲ့စကားလုံးဟာ consonant sound ပေါ့နော်ဖြီးတန်ရှိရမှာလည်းဖြစ်ပါတယ်ကျွန်တော်အတန်တွေခွဲလိုက်တဲ့အခါမှာတရအတန်ရဲ့ဖြီးတန်ဆိုပြီးတော့နှစ်မျိုး꿰တယ်ဥပမာဟုတ်ပြီဒါဆိုလို့ရှိရင်တရအတန်ကဘာလဲတရအတန်ကိုပြောခင်မှာဖြီးတန်ကိုပြောခင်မှာတရအတန်ကိုရင်ပြောမယ်ပေါ့နော်အဲ့တော့တရအတန်ဆိုတာကကျွန်တော်ကအရင်တော့ဆိုလို့ရှိရင်အားလုံးသိတာက a e i o u နဲ့စလို့ရှိရင်ဒါ vowels တွေတရတွေ addition မှာ a and ကိုသုံးတယ်ဆိုပြီးတော့မှသိခဲ့ကြတယ်တကယ်တော့အဲ့ဒါကလွဲမှားနေတဲ့ဒါ user ချက်ပေါ့နော်ဘာလို့လဲဆိုတော့ a e i o u နဲ့စတိုင်းအဲ့စကလုံးတွေကတရအတန်မထွက်ဘူးဒါဆိုတရအတန်ဘယ်လိုအတန်မျိုးလဲတရအတန်ဆိုတာကဗမာလိုရှင်းရှင်းပြောရရင်အတန်ပါတာမျိုးစကလုံးကိုဖတ်လိုက်တဲ့အချိန်မှာဆိုတဲ့အတန်မျိုးလေးရှိနေတာအဲ့ဒါဒီလည်းဖြစ်ခြင်းဖြစ်မယ်လည်းဖြစ်ခြင်းဖြစ်မယ်ပြည့်အခါမှာ
e စသဖြင့်အတန်လည်းဖြစ်မယ်ဥဒီအတန်လည်းဖြစ်ခြင်းဖြစ်မယ်ဒါပေမဲ့အဲ့ဒီအတန်တွေအားလုံးရဲ့အခြေခံနားထောင်လိုက်တဲ့အချိန်မှာအတန်တွေဖြစ်နေရမျိုးနော်အဲ့တော့ကိုကဒီလိုအတန်နဲ့ရှိတဲ့စကားလုံးတွေရဲ့အရှိမ article ကိုသုံးတော့မယ်ဆိုလို့ရှိရင် a နဲ့ n နှလုံးတွေကဘာကိုသုံးမလဲဆိုလို့ရှိရင် a n ကိုသုံးပါဒါကြောင့်မလို့သူကဒီမှာဒုတိယရှင်းလင်းချက်အနေနဲ့ we use n when it's followed by a vowel sound အဲ့တော့အတန်ပါတဲ့စကားလုံးတွေကိုကျွန်တော်က vowel sound လို့ခေါ်တယ် vowel sound တွေရဲ့အရှိမဆိုလို့ရှိရင် article n ကိုသုံးရမှာလည်းဖြစ်ပါတယ်အဲ့တော့ hope it does vowel sound ဆိုတော့ကျွန်တော်အနေနဲ့ပြန်ပြောပါမယ်အတန်ပါတာတွေကို vowel sound လို့ခေါ်တယ်ဒီနေ့အဖြစ်ဥဟုတ်ပြီနော်ပြီးခါမှာ e o u စတဲ့အတန်တွေအားလုံးနားထောင်မှာ vowel sound ရှိပါတယ်အဲ့လိုအတန်တွေရဲ့အရှိမကျွန်တော်က article n ကိုသုံးမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုအဲ့ဒီအတန်တွေမပါတဲ့အကောင်အတန်တွေအားလုံးကိုတော့ consonant sound လို့သာအလွယ်မှတ်လိုက်ပေါ့နော်ဟုတ်ပြီအဲ့တော့ consonant sound ရဲ့အရှိမ article a ကိုသုံးပြီးတော့မှ vowel sound ရဲ့အရှိမ article n ကိုသုံးရမှာဖြစ်ပါတယ်အဲ့တော့ဒီမှာဝါကျလေးကြည့်ရှင်းမှလည်းဖြစ်ပါတယ် she has a university degree သူမမှာတက္ကသိုလ်ဘွဲ့တစ်ခုရှိတယ်အဲ့ဒီဝါကျကိုကြည့်လိုက်လို့ရှိရင် university ဆိုတာကကျွန်တော်ငယ်တော့မှတ်ခဲ့တယ်လို့ a abbreviation မှာ article n တာထည့်ရဆိုဒီနေရာမှာ an ဖြစ်နေမှာပေါ့ဒါပေမဲ့တကယ်တော့အဲ့ဒါကလွဲမှားတဲ့ user ချက် university ဆိုတဲ့စကားလုံးဖတ်လိုက်တဲ့အချိန်မှာ vowel sound လို့ခေါ်တဲ့ r တန်တွေ o တန်တွေ u တန်တွေဘာမှမပါဘူးဒါကြောင့်မလို့သူဒီ consonant sound ဖြစ်နေတယ်ဒါကြောင့် consonant sound ရဲ့အရှိမဖြစ်တဲ့အတွက် article a ကိုသုံးထားတာဖြစ်ပါတယ်ဒုတိယဝါကျမှာတော့ it took me an hour to get home အရာဖို့အတွက်တနားကြာခဲ့တယ်အဲ့ဒီမှာဆိုလို့ရှိရင်ဒီမှာသုံးထားတဲ့ noun က hour vowel sound ရှိတယ်ဒါကြောင့်လို့ vowel sound ရှိမှာ article သူက an ကိုသုံးထားတာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင် article a နဲ့ n ဒီ indefinite article တွေဖြစ်ကြတယ် a ဒီ consonant sound တွေရဲ့အရှိမှာသုံးပြီးတော့မှ an ဒီ vowel sound တွေရဲ့အရှိမှာသုံးနေဆိုတာကိုကျွန်တော်တို့ဒါရှင်းလင်းသွားပြီဖြစ်ပါတယ် okay ဒါဆိုနောက်ဆုံးတစ်ခုပဲကျွန်တော်က article the အပေါ်နှစ်ကောင်ကကြတော့ indefinite article ဆိုရင်သူကတော့ရှင်းတယ် definite article တိကျတဲ့ article သူ့ကိုဘယ်ချိန်မှာသုံးလဲဆိုတော့ when the listener already knows which thing we are talking about because it was mentioned before or because there's only one of them အဲ့တော့နားထောင်တဲ့သူကကိုဘာအကြောင်းပြောနေလဲဆိုတော့သူ့အနေနဲ့ဂါဂနာနာသိသွားပြီဘာလို့သိသွားလဲဆိုတော့ it was mentioned before အရှိမပြောထားပြီးသားမို့လို့နော်ဒါကြောင့်နားထောင်တဲ့သူအနေနဲ့သူဒီအကြောင်းပြောတယ်ဆိုတော့ဂါဂနာနာသိသွားပြီဒါကြောင့်မို့လို့ကျွန်တော်က definite article တဲ့ကိုသုံးရတာဖြစ်ပါတယ်သို့မဟုတ် there's only one of them သူတို့တစ်ခုတည်းပဲတသက်မတ်မတ်ရည်ညွှန်းရတာမျိုးရှိနေဆိုရင်လည်းပဲ definite article ကိုသုံးရတာဖြစ်ပါတယ်ဒါဆိုဝချလေးကြည့်ကြအောင်ပါI'm going to take the dog for a walk အဲ့တော့ခွေးကိုဒါလမ်းလျှောက်ထွက်ဖို့အတွက်ခေါ်သွားမယ်ဒီမှာဆိုလို့ရှိရင် dog ဒီခွေးဆိုတာကိုတစ်ဖက်ကနောက်တဲ့သူကသူ့ခွေးသူ့မှာခွေးရှိတယ်ဆိုတာသိတယ်ဒီကိဒီခွေးမှလည်းသိတယ်ဒါကြောင့်မလို့ definite article တဲ့ကိုသုံးထားတာလည်းဖြစ်ပါတယ်နောက်တစ်ခု have you seen the car key ကားတော့ကိုတွေ့မိလားပေါ့ဒီမှာလဲကားတော့ဆိုတာဒီနားထောင်နေသူကကားတော့ရှိမှန်းသိတယ်ဒါကြောင့်မလို့သူပြောနေတဲ့အကြောင်းအရာဒီကားတော့ဆိုလိုမှန်းတမ်းပြီးတော့ပေါက်တယ်ဒါကြောင့်မလို့ definite article တဲ့ကိုသုံးထားတာဖြစ်ပါတယ်အဲ့တော့နောက်ဆုံးဝချက်မှာတော့ they go to the school next to the bridge သူတို့ကတရားရဲ့ကက်လျက်ကအကြောင်းကိုသွားတယ်အဲ့ဒီမှာလဲဒီကြောင်းဆိုတာဒီဘယ်ကြောင်းသူတို့သွားနေဆိုတော့တစ်ဖက်ကနားထောင်နေသူ listener ကသိတယ်ဒါကြောင့်မလို့ definite article ကိုသုံးထားတာလဲဖြစ်ပါတယ်ဒါပဲเนาะဒါဆိုလို့ရှိရင်ကျွန်တော်တို့ article a and the ရဲ့အသုံးလုံးကိုရှင်းမယ်လို့ထင်ပါတယ်နောက်တစ်ခုကကျတော့ things in general ကိုကရေပုံရအကြောင်းအရာတွေကိုပြောနေရင်ဆိုလို့ရှိရင်တော့ we normally use a plural or uncountable noun with no article ကျွန်တော်က plural noun ဖြစ်မယ်သို့မဟုတ် uncountable noun ကို article လုံးဝမသုံးဘဲနဲ့ရေးတဲ့အချိန်တွေလည်းရှိပါတယ်ဘာလို့လဲဆိုတော့ကိုကရေပုံရပြောနေတာဒီအကြောင်းအရာဒီလူဒီဟာပါအဲ့လိုမျိုးတတ်မှတ်သေးပြောနေတာမဟုတ်ဘဲနဲ့ရေပုံရပဲပြောနေတာဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒီအနေအထားမျိုးမှာတော့ plural noun တွေသို့မဟုတ် uncountable noun တွေနဲ့ကပ်ပြီးတော့မှဘယ် article မှထည့်ပြီးတော့သုံးစရာမလိုပါဘူးဆိုကြပါစို့ birds eat worms ငှက်တွေကဒါပိုးကောင်လေးတွေကိုစားရဆွေးနေရမှာဘယ်ငှက်လို့ပြောတာမဟုတ်ဘူးရေပုံအပြင်ငှက်တွေရဲ့သဘောတဘာဝကိုပြောနေတာဖြစ်တဲ့အတွက်ဒါဟာ things in general ဖြစ်ပါတယ်เนาะဒါကြောင့်မို့လို့သူ့မှာ articles လုံးဝမထည့်ထားပါဘူးနောက်တစ်ခု water freezes at 0 degrees centigrade or celsius လား centigrade လား celsius အဲ့တော့ရေက0 degree celsius မှာအေးခဲတယ်ပေါ့နော်အဲ့ဒီမှာလဲဒါရေရဲ့သဘောတရားကိုပြောနေတာဖြစ်တဲ့ကြောင့်မို့လို့သူ့မှာ
definite article မသုံးထားပါဘူးနော်ပြီးတော့ a and the article လည်းမသုံးထားပါဘူးဒီနေရာမှာ water ဆိုတာဒီ uncountable noun ဖြစ်ပါတယ်နောက်ဝတ်ကြတဲ့ချောင်းကတော့ children need a lot of sleep ကလေးတွေကအိတ်ချိန်အများကြီးလိုအပ်တယ်အဲ့ဒီမှာလဲဟိုကလေးဒီကလေးအဲ့လိုတိကျကျပြောလို့မဟုတ်ဘဲနဲ့ရေပုံးအားဖြင့်ခြုံငုံပြီးပြောတာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမှာ children ဆိုတာဒီ plural noun ဖြစ်ပါတယ် article လုံးဝမကတ်ထားတာကိုတွေ့ရမှာလည်းဖြစ်ပါတယ်နော်ဒါကြောင့်မို့လို့ရေပုံးကပြောတဲ့အကြောင်းအရာတွေစကားလုံးတွေမှာဆိုလို့ရှိရင်အဲ့ဒီ noun တွေမှာ plural လည်းဖြစ်မယ် accountable noun လည်းဖြစ်မယ် article လုံးဝကတ်ပြီးတော့သုံးစရာမလိုပါဘူးနောက်တစ်ခါကျတော့ particular groups of things တကယ်ကိုထူးခြားတဲ့အဲ့ဒါအစုအဖွဲ့တွေပေါ့နော်အဲ့လိုအကြောင်းတွေပြောတဲ့အခါမှာလည်းပဲ article ကိုသုံးပါတယ်ဥပမာအဖြစ် we went to the zoo and saw the kangaroos အဲ့တော့တိရစ္ဆာန်ကိုသွားပြီးတော့မှ kangaroos တွေကိုသားဘက်ကောင်တွေကိုတွေ့ခဲ့တယ်တဲ့အဲ့ဒီမှာဆိုလို့ရှိရင် these are the particular kangaroos in that zoo အဲ့ဒီ kangaroos တွေကအဲ့တိရစ္ဆာန်ရုံထဲမှာရှိနေရလीနော်ဒါဆို particular ထူးခြားခြားဒီကိုသွားရင်ဒီအကောင်တွေကိုတွေ့မယ်ဆိုတော့အဲ့အကောင်တွေလည်းအမှားပဲရှိနေတာဆိုတော့အဲ့ဒါမျိုးကိုညွှန်းတာဖြစ်ပါတယ်ဒါကြောင့်မို့လို့အဲ့နေရာမှာကျွန်တော် article they ကိုသုံးတာလည်းဖြစ်ပါတယ် not kangaroos in general အဲ့မှာကျွန်တော်ရေပုံရပြောတာမဟုတ်တော့ဘူးဘာလို့လဲဆိုတော့ဒီ zoo တွေကဒီ kangaroos တွေကိုကြည့်မှာဒါကြောင့်မို့လို့ဒါ definite ဖြစ်နေတဲ့ပုံစံမျိုးပေါ့ဒါကြောင့်မို့ကျွန်တော် article they ကိုသုံးတာလည်းဖြစ်ပါတယ် okay ဒါဆိုကျွန်တော်ဒါ article နဲ့ပတ်သက်ပြီးတော့ရှင်းမယ်ထင်ပါတယ်အနှစ်ချုပ်ပြန်ပြောရရင် articles သုံးလုံးရှိပါတယ် a and the အဲ့တော့ a နဲ့ and က indefinite article တွေဖြစ်ပြီးတော့မှ a ဒီ uncountable เนาะ a ကကျတော့ကျွန်တော် countable singular noun နဲ့တွေ့ပါတယ်တနည်းအားဖြင့်ဒီ consonant sound ရဲ့အရှင်မှာသူ့ကိုသုံးတာလည်းဖြစ်ပါတယ်နောက်ကကျတော့ a and n ကလည်းပဲ countable singular noun နဲ့တွေ့ပြီးတော့မှအဲ့ noun ကကျွန်တော်တို့ဘာဖြစ်မလဲဆိုလို့ရှိရင် vowel sound ရှိနေမှာလည်းဖြစ်ပါတယ်เนาะဒါဆိုရင် vowel sound တွေရဲ့အရှင်မှာဆို article n ကိုသုံးပြီးတော့မှ consonant sound ရဲ့အရှင်မှာဆို article a ကိုသုံးတာဖြစ်ပါတယ်နောက်ဆုံးတစ်ခုနေကကျတော့ article the သူကတော့ definite article ဖြစ်ပြီးတော့မှနားထောင်နေသူကဒီပြောနေတဲ့အကြောင်းကိုသိပြီးသားဖြစ်တယ်ဘာလို့လဲဆိုတော့ပထမဆုံး mention လုပ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်မို့လို့သူ့အနေနဲ့သိပြီးသားဆိုရင် definite article ကိုတောင်းမှလည်းဖြစ်ပါတယ်သို့မဟုတ်အဲ့ဒီအရာတစ်ခုတည်းပဲရှိရလို့တသက်မတ်မတ်ပြောချင်တဲ့အခါမျိုးမှာလည်းပဲ article တွေကိုတောင်းပါတယ်ချင်းချင်းအနေနဲ့ကိုကပြောနေတဲ့အကြောင်းတွေကရေပုံရဖြစ်နေမယ်ဆိုလို့ရှိရင်အဲ့ဒီ plural uncountable nouns တွေနဲ့ကျွန်တော် article ဘယ်သူမှကပ်ပြီးတော့ရေးစရာမလိုပါဘူးเนาะစသဖြင့်ဒီလိုလေးလေ့လာခဲ့ရဖြစ်ပါတယ်ကဲဒါဆိုနားလည်သွားပြီဆိုရင်ကျွန်တော်ဒါ grammar text လေးတွေကိုကိုယ့်ရဲ့နားလည်နိုင်ဆိုဘယ်လောက်ရှိလဲဆိုတာကိုစစ်ဆေးဖို့အတွက်ဖြည့်ကြည့်ကြပါမယ် Okay ဒီမှာစတွေ့ပါပြီเนาะစတွေ့တော့ complete the sentences with a an or the or none if no articles needed ကျွန်တော်ဒီမှာပေးထားတဲ့ဝါကျတွေကို article a and the နဲ့ဖြည့်ပါမယ်တကယ်လို့ဖြည့်ဖို့လုံးဝမလိုဘူးဆိုလို့ရှိရင်တော့ quality လေးဒီတိုင်းပဲထားမှာလည်းဖြစ်ပါတယ်and number 1မှာဆိုရင် I like listening to music it helps me relax အဲ့ဒီဝါကျကိုကြည့်ရင်ကျွန်တော်ကဂီတတွေသချင်းသားထောင်ရတာတွေကြိုက်တယ်တဲ့နော်ဒါဆိုဘယ်ဂီတလို့သူပြောနေလို့လဲ pop music လို့ပြောလို့လား rock music လို့ပြောလားမပြောဘူးနော်မပြောတဲ့ကြောင့်မလို့ဒါ things in general ရေပုံကပြောဖြစ်တဲ့ကြောင့်မလို့ကျွန်တော်အဲ့ဒီမှာ articles ထည့်ဖို့လို့လားဆိုတော့မလိုပါဘူးဒါကျွန်တော်ဘာလုပ်မလဲဆိုတော့ဒီ dash လေးပဲထည့်လိုက်မှလည်းဖြစ်ပါတယ်နံပါတ်1မှာ money give me what's enough တဲ့သူပေးတဲ့ပတ်စံကတဲ့မလောက်ဘူးတဲ့ဒါဆိုလို့ရှိရင်ဒီစကားကိုပြောနေတဲ့သူကဟိုလူပေးတဲ့ပတ်စံအကြောင်းကိုသိတယ်ဆိုတော့ဒီပတ်စံကိုရည်ညွှန်းနေမှလည်းသူသိတယ်ဆိုတော့ပြောသူနာသူနှစ်ယောက်သိတဲ့အတွက်ကြောင့်မလို့ဒါဒီ definite အနေထားဖြစ်သွားပြီဒါကြောင့်မလို့ definite article တောင်းမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ the ထည့်လိုက်ပါမယ် the money he gave me wasn't enough ဖြစ်ပါတယ် number 3သုံးမှာတော့ he doesn't like dogs one bitten when he was a child အဲ့တော့သူကခွေးတွေကိုမကြိုက်ဘူးတဲ့တကောင်ဆိုရင်လည်းသူကလေးဘွားတော်ကသူ့ကိုကတ်ခဲ့ဦးတယ်တဲ့ဒါဆိုလို့ရှိရင်ဘယ်ခွေးလဲလို့သူပြောနေရလားဆိုတော့လည်းမဟုတ်ဘူးနော်သူကခွေးတွေကိုမကြိုက်ဘူးဆိုတော့ဒါ things in general ပြောတာဒါကြောင့်မလို့ဒီမှာလည်းပဲကျွန်တော်တို့ article မလိုပါဘူးနော်အဲ့ number 4လေးခုမြောက်မှာတော့ could you please pass me blank salt စားလေးကမ်းပေးပါလားဒါဆိုလို့ရှိရင်ပြောလိုက်တဲ့အချိန်မှာအဲ့လူကလည်းစားဖို့ကိုကြည့်နေတယ်နောက်တော့လည်းသူကလည်းပြောလိုက်တဲ့သူရဲ့စားဖို့ကိုသူဒီစားဖို့ကိုပြောနေလဲဆိုတော့သူတန်းသိတယ်ဒါကြောင့်မို့လို့ဒီစားဖို့ဒီဟိုနှုတ်နှစ်ဖက်လုံးသိနေတာဖြစ်တဲ့ကြောင့်မို့လို့ကျွန်တော်ဒီနေရာမှာ definite article တောင်းရမှာလည်းဖြစ်ပါတယ်ဒါဆိုလို့ရှိရင် the salt ပေါ့နော် can you pass me the salt look at number 5မှာတော့ do you want apple I got 2 in my bag အဲ့တော့ငါ့အိတ်ထဲမှာပန်းသီးနှလုံးရှိရဆိုတော့ပန်းသီးတစ်လုံးယူမလားလို့မေးတာပေါ့
ဒါဆိုနှစ်ခုနဲ့တစ်ခုဖြစ်တဲ့အတွက်ကြောင့်လို့ဒီနေရာမှာတော့ဒါရှင်းတွက်လို့ရပါပြီပြီးတော့ပန်းသီးတစ်လုံးကိုရည်ညွှန်းတာလည်းဖြစ်နေပြီပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ indefinite article ကိုသုံးမှာဖြစ်ပါတယ် apple ဒီ vowel sound ရှိတဲ့အတွက် article and ကိုသုံးပါမယ်6ခုမြောက်စာကြောင်းလေးကြည့်ပါမယ် I can take blank children to school today အဲ့တော့ငါဒီနေ့ကလေးကိုကျောင်းကိုခေါ်သွားလို့ရတယ်တဲ့ဆိုတော့သူတို့ကလေးဆိုတော့သူတို့ပြောနေတဲ့အကြောင်းသူတို့သိရလေနော်ဆိုတဲ့အခါကျတော့ဘယ်သူပဲဝေါညွှန်းနေမယ် definite တိကျကျသိတာဖြစ်တဲ့ကြောင့်မလို့ကျွန်တော်ဒီနေရာမှာ definite article there ကိုသုံးမှာလည်းဖြစ်ပါတယ် right I can take the children to school today ဖြစ်ပါတယ်တော့နံပါတ်9ကြည့်တဲ့အခါမှာ this is my uncle Phil တော့ဒါငါ့ uncle Phil ဖြစ်ပါတယ် he's blank a teacher and he lives in London ဒီနေရာမှာ teacher ဆိုတာကလူတစ်ယောက်ရဲ့အလုပ်အကံပြောတာဖြစ်ပါတယ်ဒါကြောင့်ဒီနေရာမှာ he's a teacher article A ကိုသုံးမှာဖြစ်ပါတယ် and he lives in London သူက London မှာနေပါတယ်နံပါတ်10ကိုကြည့်မယ်ဆိုလို့ရှိရင်တော့ it's the blank university where you live တော့မင်းနေရာမှာတက္ကသိုလ်ရှိလားတဲ့ဆိုတဲ့အခါကျတော့တက္ကသိုလ်တစ်ခုခုများရှိလားဆိုပြီးတော့မှကျွန်တော်ဒါမေးရမျက်နှာလည်းဖြစ်ပါတယ်ဒါကြောင့်ဒီနေရာမှာကျွန်တော်က is there a university ဆိုတော့ article A ကိုတောင်းမှလည်းဖြစ်ပါတယ်ဒါဆိုကျွန်တော်အားလုံး finish ဖြစ်သွားပြီဆိုတော့အဖြေလေးတွေကိုတစ်ခုတိုက်ကြည့်ပါမယ် Okay total score is 8 out of 8အကုန်လုံးမှန်ပါတယ်မှန်သွားပြီဆိုလို့ရှိရင်ကျွန်တော်ဒါ grammar text 1ပဲရှိပါသေးတယ်နော်အဲ့တော့ကျွန်တော်က text 2လေးကိုနောက်ဆုံးတစ်ခုလေးနဲ့ဖြည့်ကြည့်ပါမယ်Now text 2ကလည်းအတူတူပါပဲ complete the sentences with a and or the or you know dash if no articles needed article မလို့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါဒီတိုင်းလေးပဲထားမှာလည်းဖြစ်ပါတယ်ဒါဆိုလို့ရှိရင် number 1ကိုစဖြည့်ကြည့်ပါမယ် Do you want sandwich I got cheese and bread in the shopping bag တော့ငါ shopping bag ထဲမှာတဲ့ cheese and bread ရှိတယ်တဲ့ ramen sandwich လို့ချင်လားတဲ့အဲ့ဒါဆိုလို့ရှိရင် sandwich ကကျတော့ countable noun ပေါ့နော်countable noun ဒီနေရာမှာ singular ဖြစ်နေတယ်။ sandwich တစ်ခုလိုချင်လားဆိုတော့ဒါဒီ consonant sound ရှိတာဖြစ်တဲ့ကြောင့်မို့လို့ကျွန်တော်ဒီနေရာမှာ article A ကိုသုံးပါမယ်။ Do you want a sandwich ပေါ့နော်။ And the band မှာ she wants to be blank ambulance driver when she finishes school ဒီမှာအကြောင်းပြီးသွားတဲ့အချိန်မှာတဲ့အရေးပေါ်ကားမောင်းတဲ့ driver တယောက်ဖြစ်ချင်တယ်ပေါ့နော်။ဒါဆိုလို့ရှိရင်တယောက်လို့ပြောရတဲ့ကြောင့်မို့ article A သို့မဟုတ် N ကိုသုံးမယ်။ ambulance ကိုကြည့်ရတဲ့အခါမှာကျွန်တော် vowel sound ရှိရဖြစ်တဲ့အတွက် A and N ကိုသုံးမှာလည်းဖြစ်ပါတယ်။ Number 3 Did you see blank moon last night မနေ့ညကလကိုမြင်လိုက်လားတဲ့။ဆိုတဲ့အခါမှာလဒီကဘာမှတစ်ခုတည်းသောရှိတဲ့အရာဖြစ်ပါတယ်။အဲ့တော့ကျွန်တော်ကဒီလိုအရာတွေဖော်ပြတဲ့အခါမှာ article တဲ့နဲ့ဖြစ်မနေတွေ့ရပါတယ်။ The moon, the sun, the earth စသဖြင့်ပေါ့နော်။ကဘာမှတစ်ခုတည်းသောရှိတဲ့အရာရှိတဲ့အရာတွေအတွက်ဆိုလို့ရှိရင် article definite article တဲ့နဲ့တွေ့သုံးပါတယ်။ Number 4ခုမြောက်မှာတော့ I really hate mosquitoes they always bite me ငါချင်းနေမုန်းနေတယ်အများငါ့ကိုကိုက်နေတာတဲ့ဆိုတော့ဘယ်ချင်းနေပြောလို့ပြောနေမှန်းလဲမဟုတ်ဘူးလေနော်သူကရေဝမ်းအားဖြင့်ချင်းဆိုတဲ့တရားဘာတွေကိုမုန်းတယ်လို့ပြောတာဖြစ်တဲ့ကြောင့်မလို့ဒီနေရာမှာ indefinite article definite article ကိုဘာမှထိစရာမလိုတဲ့အတွက်ဒီတိုင်းလေးပဲထားမှာလည်းဖြစ်ပါတယ်နံပါတ်5မှာတော့ if you need to contact me over the weekend please send me blank email ငါ့ကိုတော့ weekend နေမှာပေါ့နော်စေတီကိုနေရက်ဒီမှာငါ့ကိုဆက်သွယ်ခြင်းနဲ့ဆက်သွယ်ဖို့လွတ်တယ်ဆိုလို့ရှိရင်ငါ့ကို email ပို့ပါဆိုတော့ email ဒီတွက်လို့ရတယ်ဖြစ်တဲ့ကြောင့်မလို့ email တစားပို့ပါပေါ့နော်ဒီလိုပြောရမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ email ကိုဖတ်တဲ့အခါမှာvowel sound ရှိတယ် email နော် email vowel sound ရှိတဲ့အတွက် article and ကိုသုံးရမှာဖြစ်ပါတယ်အဲ့တော့ please send me an email နံပါတ်6မှာတော့ I'm a fun loving person ပြောနေတတ်တဲ့သူပေါ့နော် I love blank parties and dances ငါပြောနေတဲ့သူပြီးတော့ party တွေကပါကြိုက်တယ်ဆိုတော့ဘယ် party ညာ party လို့တိကျပြောရမှာမဟုတ်ဘူး things in general ကိုပြောနေတာဒါကြောင့်မလို့ဒီနေ့မှာကျွန်တော် articles လို့လားဆိုတော့မလိုပါဘူးနံပါတ် comma I'll be there in blank hour တနင်္လာတွင်းကအဲ့ဒီကိုရောက်မယ်တနင်္လာလို့ပြောရတဲ့ကြောင့်မလို့ကျွန်တော်ကဒါတစ်ခုတစ်ကောင်တယောက်ပြရမယ်လေနော်ဒါဆို article A တော့ N ကိုသုံးမယ် hour အဲ့စကလုံးဖတ်တဲ့အချိန်မှာ vowel sound ရှိတဲ့အတွက်ကျွန်တော်တို့ article N ကိုထည့်ရမှာလည်းဖြစ်ပါတယ်နံပါတ်8နောက်ဆုံးတစ်ခုပါ Black teachers at my son's school are great ငါရဲ့သားရဲ့ကျောင်းကဆရာမတွေကကောင်းတယ်တော်ကြတယ်ပေါ့ဒါဆိုလို့ရှိရင်သူ့သားရဲ့ကျောင်းကဆရာမကြီးဆိုတော့သူလည်းသိတယ်လीနော်ဒါဆိုပြောသူနာသူနှစ်ယောက်သိနေတဲ့အတွက်ကြောင့်မလို့ article ကဒီနေရာမှာ definite article the ကိုထည့်ရမှာလည်းဖြစ်ပါတယ်ခေဒါဆိုလို့ရှိရင် finish အဖြေတိုက်ကြည့်အောင်ပါ okay total score is 8 out of 8ဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီနေ့ articles လေ့လာမှုအပိုင်းပြီးဆုံးသွားပြီလည်းဖြစ်ပါတယ်ထပ်ပြီးတော့
ကကနာနာသိချင်တယ်ဆိုလို့ရှိရင်ဒီမှာပါတဲ့ grammar explanations လေးတွေကိုဖတ်ပြီးတော့မှလေ့ကျင့်ခန်းလေးကိုထပ်ပြီးတော့လုပ်ကြည့်မယ်ဆိုလို့ရှိရင်ဒီအကြောင်းလေးကိုပို့ပြီးတော့သိလာမှာလည်းဖြစ်ပါတယ်။ Okay ဒါဆိုလို့ရှိရင်ဒီနေ့ဗီဒီယိုလေးတော့ပါပဲ။နောက်နေ့သင်ခန်းစာမှာဆက်ပြီးတော့တွေ့ပါမယ်။အားလုံးပဲတက်တာပါ။